ชั่วด้วยหลักเนี้ยกระเราอ๋อใช่อันนี้ฉันไม่ได้ก็อีกอ่ะโอเคอีลีเวเปียค่ะจ้ะนะทุกคนเฟรชဖြစ်တယ်တွေ့အခုဆိုင်အားပြီးတော့ပြတားတွေချောနေတော့အဲ့ဒီလေယူမယ်အဲ့စီဟုတ်အခု3မျိုးဟုတ်ဟုတ်3မျိုးအားလုံးပဲမင်္ဂလာခင်ဗျာဒီနေ့ကျွန်တော်တောင်ကလာသွားနေရဖြစ်ပါတယ်ကျွန်တော်နဲ့ခင်တဲ့အကိုပေါ့နော်ကိုရဲမင်းရဲ့ကိုရီးယားပရီးမီယာစတိုးပေါ့နော်ကျွန်တော် area ကိုရီးယားပရီးမီယာစတိုးဟိုသွားပြီးတော့ကျွန်တော်အတွက်လိုအပ်တဲ့ skin care နဲ့ cosmetic ပစ္စည်းလေးလည်းသွားကြည့်မယ်အဲ့မှာခေါင်းရိုက်တဲ့ပစ္စည်းတွေလည်းစုံရရလို့ပြောရပေါ့နော်အဲ့ဒါသွားပြီးတော့လေ့လာရင်းနဲ့ကျွန်တော်ဘာရမလဲသွားကြည့်ရအောင်အကိုကကိုရီးယားနေ diet တင်သွင်းတော့ဆိုတော့လေအဲ့ဆိုရင်ကျွန်တော်နဲ့အတူ like ခဲ့ပါအောင်ခင်ဗျာသွားမယ်သွားမယ်ကျွန်တော်အခုသွားနေရဆိုင်ရဲ့လိပ်စာလေးရပေါ့နော်အမှတ် 943 ရာသီလမ်း 73 ရပ်ကွက်တောင်ကလာပါမြို့နယ်ပေါ့နော်ကျွန်တော်စီမံကိန်းမှတ်တမ်းအနီးနားမှာရှိပါတယ်ခင်ဗျာအခုဆိုရင်တော့ကျွန်တော်အကိုရဲ့ဆိုင်ရှိကိုရောက်နေပြီပေါ့နော်။ဘာကြီးရလဲဝင်ကြည့်မယ်။ကျွန်တော်လည်းလိုအပ်တာလေးဝယ်သွားမယ်ပေါ့နော်။အဲ့တော့တာမလို့သွားအောင်ခင်ဗျာ။ဆိုင်နံပါတ်လေးကကျွန်တော် Area Korea Premium Store ပေါ့နော်။ဆိုင်ရောဆိုင်လေးတစ်ချက်ရအောင်မယ်နော်ရလား။ဟုတ်ရပါလိမ့်ရှင်။ဟုတ်ကဲ့။ဒီကတော့အကိုဆိုင်မှာရတဲ့ပစ္စည်းမျိုးစားလေးပေါ့နော်ကျွန်တော်အကုန်လုံးကိုရီးယားပို့တာကြီးပဲလားလားတင်ပို့တာဒိုင်းရဲ့တင်သွင်းတာကြီးပဲဒိုင်းရဲ့တင်သွင်းတာပါရှင်ကိုရီးယားဒိုင်းရဲ့တင်သွင်းတာကြီးပဲကျန်တဲ့နိုင်ငံကတော့မပါဘူးเนาะကိုရီးယားပဲဒီကတော့မပါဘူးရှင်ဟုတ်ကိုရီးယားပဲရှင်ဒီမှာကိုရီးယားမှာ skin care နဲ့ cosmetic အပြင်ကိုကျန်တာဘာတွေရသေးလဲပေါ့เนาะဒီမှာဆိုခေါင်း accessory ရှိရဲခေါင်း accessory ရှိရင် baby skin care လေးတွေလည်းရှိရဲပြီးလို့ရှင် baby accessory လေးတွေအကုန်ရှိရဲကိုကလေးဆိုလို့ရှင် skin care ကနေစပြီးတော့ခေါင်းပေါ့เนาะပြီးလို့ရှင်ညီမတို့ဆောင်းအခင်ကလေးပိုးတဲ့အဲ့လေးပေါ့နော်အဲ့ဒါကအကုန်ရှိရဲကိုပြီးလို့ရှိရင်ကလေးအတွက်ပေါ့နော်ခွက်လေးလေးရောဒီပကံလေးပေါ့နော်အဆက်လေးအဲ့ဒါကြီးရောအဆုံရှိပါရဲ့ရှင်ဆောင်းဆိုလို့ရှိရင်တော့မှ तू ကအေးတဲ့အချိန်တုံးတဲ့ဟာနဲ့ပူတဲ့ဟာနဲ့ပူတဲ့အချိန်တုံးတဲ့ဟာရှိရဲတချို့ကြတော့ဟိုရန်ကုန်မှာနေမဲ့အယားကုန်ခံနေထားတဲ့ကလေးတွေလည်းဒီလိုဆောင်းအထူလေးပေါ့နော်တချို့ကြတော့အယားကုန်မရှိဘူးဒီအေးပဲအေးနေတယ်ဆိုတော့ဒီလိုဆောင်းအသားလေးရှိရဲရှင်ဟုတ်ပြောရှင်သေးခင်းလေးလည်းရှိရဲဆိုဟုတ်ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဒါကြီးလည်းအကုန်လုံးကိုရီးယားနေပဲတင်သွင်းတာเนาะဒါဟုတ်ကဲ့ဒီကတော့အဲ့ပစ္စည်းအမျိုးအစားတွေဘယ်နှမျိုးလောက်တင်သွင်းလဲဒီဆိုင်မှာလေအိုင်တန်ကြီးကိုပဲညီမတို့ဒီမှာထောင်ချီပြီးတော့ရှိရဲဟုတ်ကဲ့ပစ္စည်းအများကြီးဟုတ်ဆုံဆုံလေးလည်းရှိရဲဟုတ်ကဲ့ဒါလေးဆိုလို့ရှင်လေသူကလုံးဝဒီမြန်မာနိုင်ငံယာရီဥရုနဲ့ကိုက်နေကြပါเนาะဟုတ်ဒါလေးဆိုလို့ရှင်လုံးဝဟိုညီမတို့ဒီမှာပက်ကေ့ချင်းရစားပါဆိုသူကဒီရက်ထဲမှာပါတဲ့ဟာတွေကကြခေါင်းအုံးလေးပေါ့ကိုလုံးဝအေးနေရပါတော့ဟုတ်အေးနေရကိုဒီရခေါင်းလေးကိုဒီရသူတို့နဲ့ကိုက်တယ်နော်ဟုတ်တယ်ရှင်ညီမတို့ညီမနိုင်ငံကဒါခေါင်းလေးလုံးဝခေါင်းလေးကိုတင်ထားအေးနေရပဲရှင်ဟုတ်ကလေးခေါင်းလေးဟုတ်တယ်ရှင်ဟုတ်ဖက်နယ်လေးတွေဒါလေးကိုကမွေးခင်းစားနေပြီးတော့နော်ကို3-4နှစ်အထိရှိပါတယ်ရှင်ဟုတ်မွေးခင်းစားနေ3-4လူကြီးအတွက်လည်းဖက်နယ်လေးရှိရဲကိုသူကအင်ဒိုဆော်လေးနော်ကိုသူကကျမ်းမာရေးအတွက်သူကြတော့လူခြေတော့ဒါလူကြီးတဲ့လူတွေတွေ့ဟုတ်ပါလေရှင်ကိုဟောသူကျမ်းမာရေးဖက်နယ်ပုံစံလေးလားဟုတ်တယ်ကိုဟုတ်သူကဒီတချို့ဆိုရင်အေးပတ်ခံလို့မရအောင်လေကိုအင်ဒိုထဲမှာစီးတဲ့လူကြီးပေါ့ဟောဟုတ်ကဲ့ဖက်နယ်လေးနော်ဒါလေးကလည်းဖက်နယ်လေးလားဘာဘလို့ဟာလေးလဲအဲ့ဒါလေးအဲ့ဒါလေးဟုတ်တစ်ချက်ပြရောချက်စရာလေးကိုဒါလေးကဟုတ်တွားတော့မွေးခင်းစားနေတော့ကိုအော်ချက်စရာလေးဖက်နယ်လေးကဟုတ်ဘန်အမွေးကစားနေပြီတော့ဘယ်နဲ့နဲ့တော့3-4နှစ်တည်းရှိရဲ့ရှင်ဟုတ်ဟုတ်ကဲ့ဒါလေးလည်းရှိရနော်ကလေးသုံးဆောင်လေးလည်းရှိလူကြီးစီးဖက်နှက်ကလည်းဂျင်ဆော့တဲ့လူတွေအတွက်ပေါ့စီးလို့ရတယ်ဟုတ်ဟုတ်ဟုတ်ပါ skin care ပေါ့ဟုတ်တယ်ရှင်အကိုဟုတ်တယ်ရှင်ညီမတို့ထားဆိုမွေးကင်းစား new born ကနေပြီးတော့มาပေါ့เนาะဒီ73နှစ်အထိအသုံးပြုလို့ရတဲ့ပစ္စည်းလေးပေါ့ကိုဟုတ်ခုဆိုရှင်ဒါလေးဆိုရှင်လေ baby လေးဆို skin ကအရန်လူပဲလေသူတို့ပြင်သွားမယ်ဆိုလို့ရှင်လေသူတို့အခုလူကြီးတွေအသုံးလို့ပဲကိုရဲ့ sun cream အသုံးလို့သူတို့ဒါလေးအသုံးပြုလို့ရတယ်ရှင်ဟုတ်ဒါရီကဂျေဝက်လေးပါရှင့်ဟုတ်အော်ဟုတ်ဒါရီကခွန်းလေးရှင့်ဟုတ်ဟုတ်ဒါကကြောင့်ဒီစီးလေးတွေကဘေဘီလေးရဲ့ skin ပေါ်မူတည်ပြီးတော့มาပေါ့เนาะဒီအသုံးပြုလို့ရရရှင်လုံးဝအလိုဆက်ဆက်တဲ့ဓမိုင်းတောင်တုံးလို့ရရပေါ့เนาะလူကြီးတွေလေဒါကကြောင့် my app တွေပေါ့เนาะကိုကလေးလေးတွေဘေဘီ skin သူဆိုလို့ရှင်လုံးဝလီမွန်အနံ့လေးပေါ့เนาะလုံးဝ black ဖြစ်နေရှင်လေဟုတ်ဟုတ်ဟုတ်အမြုပ်ထွက်အားတော့မတရားကောင်းတာရှင်ဟုတ်အော်ရှမ်ပူလေးပါသူကရှမ်ပူလေးဟုတ်တယ်ရှင်ဟုတ်တော့နားလေးကောင်းနော်နားလေးကောင်းနေဟုတ်တယ်ကိုအော်ဟုတ်ဒါတွေကကြောင့်မိုင်းအောင်ပေါ်လို့ရတယ်အော်ပေါ်ပြီပါလေဟုတ်ပြီးလို့ရှင်မိမိတွေကဒီဟိုကုရှင်တွေဘာတွေသုံးနေအလှပြင်တယ်ဆိုလို့ရှင်နေမိမိလေးတွေကလိုက်ပြီးပြင်ကျင်တယ်ဆိုလို့ရှင်နေဒီမှာမိမိလေးတွေအတွက်ကုရှင်လေးအော်ဟုတ်ကလေးသုံးလေးနော်ဟုတ်ပါတယ်ရှင်ဟုတ်အော်
ဒါလေးကဒါလေးကကိုဟာအရက်နာကြတက်တားဟာပေါ့နော်ဒါကျွန်တော်တို့အဲ့လိုပွဲလေးပါတွေတွားတာတို့နောက်ပြည့်ခါကျရင် event တွေမှာရှင်ညပိုင်းတွေတောက်ထားတဲ့လူတွေဆိုရင်မနေ့ကျရင်အလုပ်သွားမယ်ဥပမာဆိုရင် Sunday move ပေါ့ Sunday ဆိုရင်သူတို့အဲ့လိုတွားကြရဲလွတ်လွတ်လပ်လပ်တွားကြရောမှာမနေ့ကျရင်ရုံးပြန်တက်ရက်နာကြပြီဆိုဟုတ်အဲ့ဆိုရင်ညပိုင်းတောက်ပြီဆိုမနေ့ပိုင်းရုံးတွားတဲ့အချိန်ကျရင်ဒါမနေ့ပိုင်းလေးကိုတထုပ်တောက်တောက်ပြည့်ခါကျရင်ရေမြများလေးတောက်ပြီးတော့သူကပြင်ရေငက်တာကိုလည်းတက်တာစီတယ်ဒီကိုကတငယ်ချင်းနဲ့အဲ့လိုတွားမယ်ဆိုလို့ရှင်ကြိုပြီးတော့တောက်ထားလို့ရရဲပေါ့နော်ဖြစ်လာရက်နာကြတောက်တယ်ဒီလေး side effect တွေဟုတ်ဒါတွေကစကြရเนาะဒီမှာတော်တော်ဆုံဆုံရတာပဲအစာအိမ်ဓမာတွေတို့လည်းဒီတချို့ဆိုရှင်တောက်ပြီးလို့ရှင်ရေစားတာပြီးလို့ရှင်လေတွေပါတက်တာအစာအိမ်ဓမာတွေကလေအစာအိမ်ဓမာတွေရောဒါတွေတောက်ပြီးဆိုရှင်လုံးဝမဖြစ်ဘူးဟုတ်ကဲ့ဟုတ်အခုစီမှာကျွန်တော်ဂင်းစီအနှစ်ပေါ့เนาะအခဲလေးလည်းရတယ်ဒီမှာအသင့်အနှစ်ထုတ်လေးဒါလေးလည်းရမယ်တဲ့တော်တော်ဆုံးပါရနော်ကျွန်တော်လေးရမက်ဆီနဲ့ပတ်သက်တဲ့အားစီးလေးပေါ့နော်ကိုဒါဆို iPad ပေါ့နော်ဒါဆိုရင် iCooling ကျင်းမြက်ကွင်းညွာတွေဘာတွေကစာတက်တာလဲမျက်ရိုးကြိုက်တတ်တဲ့လူတွေဘာတွေကစာတုံးနေဟာပေါ့နော်ကိုဒါလေးဆိုလို့ရှိရင်မျက်လုံးနဲ့ပတ်သက်တဲ့အားစီးလေးပေါ့ဒါဟုတ်ကဲ့မျက်လုံးအားစီးလေးပေါ့နော်ဒီကောဒါဆိုလို့ရှိရင်ဒီကလေးလေးပါတုံးလို့ရပေါ့သူကအဓိကဗီတာမင်စီရောပါတော့လေးကိုခန်းအားစနစ်ကိုလည်းကောင်းစေရပြီးလို့ရှိရင်ကိုကဖုံးနေကြည့်များတာလက်တော့တွေကြည့်များဆိုဒီတစ်ခါကျရင်ခေါင်းလေးပါကြိုက်ခရတယ်ဒါလေးစားလိုက်ဆိုလုံးဝခေါင်းနေရာစားကြည့်ရဲ့ရှင်ဒါအမီးစားကြည့်လို့ရပါပြန်လာရောโอเคငါတို့ရှိရအကုန်လုံးကတော့အဆန်းအကုန်တုံးလို့ရတော့ဒီမှာဟုတ်ဒါလေးဟုတ်ကဲ့စားကြည့်ပေါ့အဆန်းစားကြည့်ဝင်ဟင်းတော့တောင်းမဲ့ဂျယ်လီပုံစံလေးပဲဟုတ်တယ်ရှင်ဟုတ်ဟုတ်စားပြီးရတယ်ခဏနေဆိုလုံးဝ flat ဖြစ်မယ်ရမ်းနေတာရှင်ဟုတ်လုံးဝလန်းစင်ညလုံးအားစေးပေါ့ဟုတ်တယ်ရှင်ညလုံးအားစေးဆိုမဲ့ဒီအာယုံကြောတွေပါတယ်ကြည့်ပြီးတော့ဟုတ်ပါဗီတာမင်စီပါတော့ကိုခံအားစနစ်လည်းကောင်းစီရရှင်ဟုတ်ကဲ့တရက်ကိုနှလုံးစားလို့ရရရှင်ဟုတ်ကဲ့ကောင်းပါဒီကတော့ပုတ်ကီနော်တော့ပုတ်ကီလည်းရမယ်စုံစုံလင်လင်တော့တော်တော်များများအစုံတော့ထားပြီးထားဒီမှာတော့ကျွန်တော်သွားတန်လေးရအစအကုန်ရှိပါမယ်ဒီကောက်တန်လေးဆိုတော့အပွန်ပက်မခဲအော်ဟောကောက်တန်ကောက်တာကကောက်တန်ဆက်တဲ့အိတ်လေးကောက်တန်ဆက်တဲ့အိတ်လေးရှိမယ်ကိုအော်ဟုတ်ကဲ့ဒါဆိုကောက်တီဆိုရင်ပင်ကာလာဘောရှိမယ်အော်ကာလာဘောရှိမယ်ပင်ဒါဆိုလို့ရှိရင်ကိုဘောက်ရရင်တက်တက် mass ပေါ့နော်ဟုတ်တခေါက်ရိုက်တယ်ဆိုတာတအားကွင်းနေဒီအောင်ခေါက်ရိုက်တက် mass အော်ဟုတ်ကဲ့ကျွန်တော်တတိယ favorite อ๋อโอเคอะยังต้องเนี่ยทีนี้ส่วนก้าวตัวใหญ่ได้อะต้องอ๋อโอเคอ่ะชิมมั้ยนะครับอ๋อดาเลยเอาတော့ကျွန်တော်ก้าวเนี่ยปัดตะแต่ซัสๆปิสซี้เลยวะเนาะหลูแวดตาเลยทีมาก้าวตี้ดิยอဒါနော်ကောင်းတဲ့ပတ်သက်လုံးချင်းလဲဝယ်လို့ရတယ်ကောတော်ဒီလိုကတ်လိုက်လဲဝယ်လို့ရတယ်ဒါလေးဆို color ball လေးဆိုတဲ့အချို့ဆိုလို့ရှိရင်ချို့ကောက်တဲ့အဖြူတွေဆိုလို့ရှိရင်ရောပြီးပျောက်သွားတာရှိတယ်ဒီတက် color ball လေး color ball လေးဆိုဒီလားဆို promotion ရှိရဲကိုဟုတ်ဟုတ်ကောင်းတဲ့ပတ်သက်တာလေး promotion လေးလည်းရှိရဲပေါ့အဲ့ဆိုရင်ကိုယ့်လေးအဲ့ဟိုဆန်းခွင့်လေးပါလေးပြပြပါအောင်ကောင်းတာလေးပေါ့နော်အခုနဲ့အဆင်ပြေမဲ့ဟာလေးဆိုရင်အကိုကဒီရောက်တာဆိုတော့ဒါလေးတုံးကြည့်ပါလားကိုဒါလေးကကြာတော့လေသူက sun protect face ပေါ့နော်နေအောင်ကြည်တန်းနေမျက်နှာကိုကာကွယ်ပေးတဲ့ product အမောင်90ရာခိုင်နှုန်းအပြင်မှာသူကလေးစားပါဝင်တာလေးစားပါဝင်တဲ့အခါကျသူက 99% အထိကိုသူကကာကွယ်ပေးတာပေါ့နော်ကိုဒီကောင်လေးကောင်းတယ်ပေါ့ဒီရာသီဥတုနဲ့မြန်မာနိုင်ငံရာသီဥတုနဲ့အဆင်ပြေသူကကြာဟုတ်တယ်ပြီးတော့အခါကျသူက anti wrinkle ပါတော့လေ anti wrinkle ကတော့ညီမတို့နေလောင်ပြီးတော့မှမျက်နှာအသားကြီးညစ်နေတာဆိုသူကပြန်ပြီးတော့ repair လုပ်ပေးတာဆန်းတုံးလို့ရလားဆန်းတုံးလို့ရဆန်းတုံးမျက်နှာဆန်းတုံးကြည့်အောင်မယ်ကြာလေနောက်တစ်ခုကကြာလေတွားလေ water base ပေါ့နော်ရေတက်ဖြစ်တဲ့အတွက်ကြောင့်မလိမ့်လိုက်တာနဲ့ပြရအောင်ရှင်မျက်နှာထဲချက်ချင်းစိတ်ဝင်သွားအောင်ဩလိမ့်လိုက်ပြရပါမယ်ဒါကြောင့်အမျိုးသားအမျိုးသမီးရောတုံးပေးလို့ရတယ်ဟုတ်ဒီရောက်တော့ဆန်းပြီးတော့တုံးကြည့်လာအောင်ခင်ဗျဟိုလိုပြရပြီးတော့မဖြစ်ဘူးနော်ပြရရမ်းမပြရတော့ကြိုက်တယ်ကိုကဟုတ်လိမ့်ကြည့်လိုက်လိမ့်ကြည့်ဆန်းခွင့်လေးပါလေတုံးမှရမယ်ဒီမှာသားတွေရမ်းမဲတော့လေအဲတော့တော့ไอ้ล่ะခင်ဗျာเออก้าวเนี่ยเนาะဟုတ်တယ်ကိုသူကก้าวเนี่ยဆိုอืมဟိုလိုပြရပြီးဖြစ်မှာတော့เนาะရှိပြီးတော့လေအကိုတခြားဆိုင်ခုကိုပူရမှာရှိတယ်ဟုတ်ပါလေ water base ကိုအခြေခံတာလေအဲ့လေရောက်တော့ blue ရောင်းလဲပေါ့ blue ရောင်းလဲပေါ့เนาะဒီကောင်လေးကပုံမှန်ဈေးက3,250 promotion ချတာပဲအခုလောဈေး2000กว่าเนาะဟုတ်အဲ့ဒါဒီကောင်လေးယူမယ်ဟုတ်ကဲ့ဟုတ်ဒီကောင်လေးယူပြီးတော့အကိုတခြား face mask တွေပါတယ်ရောအကိုပြီးခါကြအကိုကားဒီဟိုမှာနေရကြပြီဆိုတော့လေဒီရာဒီဥတုတန်ခံနိုင်မှုဆိုတော့ဒါလေးရနောက်ပြီးညီမပြပေးမယ်ဒီ face mask လေးပေါ့နော်ဒါလေးတုံးလဲအဆင်ပြေဒါဆိုအကိုခရီးလေးပါရေးသွားတဲ့အပြင်ထွက်တာများဆိုဒါလေးတုံးရင်အဆင်ပြေတခြားမဲ့နဲ့မတူတာကြာသူကကြ face mask ကိုမှသွားကားပါပေးတဲ့ဟာဒီဘုံပေါ့နော်ညီမတို့ပါယူလေးပေါ့နေလောင်နေဆိုအဓိကကြာဒီပါယူလေးတွေကစားနေလောင်ဆိုတော့လေဘုံနေရာစားသွားကားပါပေးတယ်ဟုတ်ပြီးတော့နောက်အတကျက်တစ်ခုကသွား hiking သွားလဲ
ตัวเนี่ยอากาศฤาบาฤก็คิวิทั่วไปครับที่ก็นิพูดันโหว่าบ่นิพูดันเนี่ยญาติอุทุโหกากวยไปแล้วก็ไอ้ละพงครับๆพี่ก็ตัวไม้ฉะแล้วป่าในคาจาเลยไอ้กาบาแม้ตัดทายเนี่ยมาตะคาเลยยีดักก็อาชีพนี่อ๋อสุดีอ่ะเลยดาลีอ่ะครับครับอะสุดเลยจังเรา2คู่แล้วยาตัวอยู่เนาะไอ้บอดี้ตั้วอะกูเราตัวก้าวน่ะเลยบาลีชิมเลยบอดี้ตั้วดีไวซ์เนี่ยกูดีเทลเลยอ่ะกูครับเบ้หาเลยเลยดีหาเลยกูครับถ้าเราอะกูมิสเซปรีป่ะเนาะตาญิน่ะแลเปลี่ยนไปเลยอ่ะขนาดกูแลเปลี่ยนไปขนาดกูแลเปลี่ยนไปตัวจังเราไอเมชิมเลยรอบตัวคู่อ่ะจังมิกลิมิชิมเลยอ๋อตัว2မျိုးရှိရဟုတ်ครับอันนั้นမျိုးมากูเนี่ยเราดาลีเนี่ยเราปูซ่าเลยก็เลยซ้ํา3จิเลยอ่ะครับยาเลยดิมาก็บาเนเน่บาลุษิญซ้ํา3ปีแล้วมาเวลเลยอ่ะဟုတ်တယ်ဟုတ်ကဲ့အော်ဒီမှာစမ်းသုံးလို့ပစ္စည်းလေးလည်းထားပြီးထားဟုတ်ကဲ့ဒါသုံးတဲ့အချိန်ကျတော့ဒီလိုရှိတ်လုပ်ပြီးတော့အော်ဒီကောင်ရှိတ်လုပ်ပြီးတော့ဟုတ်ရှိတ်လုပ်ပြီးတော့ပေါ့ဒါ face and body ပေါ့နော်ဒီအဲ့လိုလေးထင်ပြီးတော့ဟုတ်ကဲ့ညနာလေးစကားတော့ဟုတ်ကဲ့အဲ့တော့ပြန်မလာဘူး။ဒါအေးရအေးရဟုတ်တယ်အေးအေးလေးပဲပြီးရခါကျနောက်တစ်ခါ fresh ဖြစ်တယ်သူရ။အော်သူကအဆိုးအဆိုးတက်လားအဲ့ညနာလေးပါလေ။ဟုတ်တယ်အဆိုးတက်ရဲ့အေးတာလေးရဲ့။အော်ဟုတ်ကဲ့ဟုတ်ပြီးရခါကျဒီလိုနေအောင်နေပူတဲ့တံကိုပေါ့သူကပုံမှန်ဆိုညီမတို့နေပူတဲ့သွားလို့ရှိရင်အဲနေလောက်တန်းမခံနိုင်တဲ့လူဆိုအသားရည်ဆက်ဖြစ်ဖြစ်ရင်ဖြစ်လာတာလို့ allergy ထပြီးရလာတာလို့ရှိရပေါ့နော်။အဲ့လိုဟာတွေကစားတက်တာတယ်။အော်အဲ့ဆိုရင်တော့ဒီအခုဆိုင်အားပေးသွားပြီးတားရည်ချောနေတော့အဲ့လေးလေးယူမယ်အဲ့ဆိုရင်ဟုတ်အဲ့ဆိုအခု3မျိုးဟုတ်ဟုတ်3မျိုးဟုတ်ကဲ့ယူမယ်ရှင့်အချားတော့လောလောဆယ်တော့အဲ့မယူသေးဘူးကွာเนาะတကယ်လို့အဲ့ဝယ်မယ် online နေပါရောလမ်းမလို့ရလားလို့လို့ရှင် online ကနေလမ်းမမယ်ဆိုလို့ရှင်တော့ညီမတို့ရဲ့ official page ဖြစ်တယ်ပေါ့เนาะဒီ Korea Company Limited page ရှိမယ်နောက်ပြီးတော့ Korea ဟာ Area Korea Premium Store ပေါ့เนาะအဲ့ဟာရှိမယ်နောက်တစ်ခုကကြတော့ Area KoreaPremier Hosting and Retail ပေါ့เนาะဒီ page တုံးခုအပြင်ကနေပြီးတော့မှညီမတို့ website ကနေလည်းမှာနိုင်တယ် website ကလည်း areakoreapremium.com ပေါ့เนาะ website ကလည်းမှာလို့ရနော်ဟုတ်ကဲ့အဲ့ဒါနေလည်းသူက cash on delivery ပေါ့เนาะအရောင်းတွေချင်းအရောင်းတွေချင်းလည်းရချင်းအော်အဲ့ဒါကိုတကယ်လို့လိုအပ်လို့ရှင်တော့အဲ့ဟိုက online ကနေလည်းလှမ်းပြီးတော့ညီမတို့မေးပြီးတော့လှမ်းမှာလို့ရပေါ့အဲ့ page မှာလှမ်းဆက်သွယ်ပြီးတော့ဟုတ်ကဲ့ပါအော်ဟုတ်ကဲ့ဟုတ်ဒါဆိုတော့ကျွန်တော်စမ်းခွင့်ယူထားတဲ့ WSA ကိုမှသူက series ရှိရနော်ကျွန်တော်အစုံပေါ့อ๋อดาลิสิมั้ยเนาะครับๆครับตลอดเลยส่งยาပဲโกสิมาเนาะโอเคရှင်อ้าดองจ้ะดิโลสายမျိုးพ่นน่ะโจซ่าออกมั้ยล่ะเออไม่ได้ไม่ได้เออแต่ตัวเราจะดีโคเรียพรีเมียมปิสซีป่ะเนาะอนุบาล400จ้ะอนุบาล400นักเกอูเรโกซะเลอีเนี่ยพ่นทาไปราဟုတ်တကယ်လို့ပေါ့เนาะညီမတို့ชีอ่ะနေတော့มาตะเส้นเปลี่ยนแลยางชาจินเลยဆိုလို့ရှင်လဲဈေးนงตัดตาซะไปส่งยัดไปป่ะอ๋อตะเส้นเปลี่ยนแลยางชาจินเลยဆိုလို့ရှင်လဲဈေးนงဟုတ်ပါတတတတနဲ့ဟုတ်တယ်ရှင်ဟုတ်အော်ဟုတ်ကဲ့အခုငွေကကျွန်တော်ငွေသားနဲ့မဟုတ်ပဲနဲ့လည်းဒီလိုကစ်ပေးပါနဲ့လည်းခြေလို့ရပါဒီမှာအော်ကဲ့ပေးရရရှင်ပြီးလို့ရှင်ဒီမှာ AYA ပေး AYA လည်းရတယ်နော် PUB ပေးရပါတယ်ပြီးလို့ရှင် MBU ကတ်လေးနဲ့အော်အဲ့ဆိုအဆင်ပြေပါပဲနော်ဟောငွေသားပါမလားလို့ရှင်အော်ဟုတ်ကဲ့ဟုတ်ဒါအခုဝယ်ရတဲ့ပစ္စည်းတွေပါရှင်ဟိုရဲ့ဆိုင်မှာအဲ့ဆိုရင်အကုန်လုံးအဆင်ပြေနဲ့ဝယ်လို့ရပါတော့အဲ့တော့ကြာဟုတ်ကဲ့ကျွန်တော်လည်းဟိုကလိုချင်တာလေးရပါတယ်ကျေးဇူးတင်ပါတယ်ဒီမှာဝယ်ရဟုတ်ကဲ့ပြီးလို့ရှင်ဒီမှာပေါ့နော်တခုကြီးထိတ်ကြခြင်းလည်းပေါ့ညီမတို့အခုလာမယ်တရက်10လ2023မှာညီမတို့ဆိုင်ခွင့်ဝယ် 1 year anniversary အော်တနှစ်ပြည့်ပါပြီလားဟုတ်ကဲ့ဟုတ်ကဲ့ဟောအနေပါညီမတို့အခုစီစဉ်နေနေကျွေးမွေးရေးလည်းရှိပါတယ်ရှင်ဟုတ်ဟုတ်ဘာကြီးကျွေးမှာလဲစားဖို့ဟာရှိရလားညီမတို့တဦးရဲကိုယ်စားလှယ်ယူပြီးတော့ဟုတ်ရှင်ဟုတ်တယ်ကိုရီးယားနေပေါ့ညီမနိုင်ငံတဦးရဲကိုယ်စားလှယ်တင်သွင်းရောင်းချပေးနေတယ်ဒီဖီလစ်ကော်ဖီလေးကိုတိုက်ဟုတ်ကော်ဖီတိုက်ကော်ဖီနဲ့မုံနဲ့ကျွေးနဲ့မုံနဲ့ဟုတ်ကဲ့ဒီအဓိကဒီကော်ဖီကဘာလဲဆိုရင်နှလုံးသမားတွေပါတာလို့ရရင်သုံးခြင်းလုံးဝမရှိဘူးအဲ့ရေးပြက်ခြင်းတွေလုံးဝမရှိဘူးပေါ့ပြီးလို့ရှိရင်ညီမစီးတို့သမားတွေပါတာလို့ရတယ်ပေါ့နော်ဒီမှာဘာမှလည်းတချို့ဆိုရင်နိုးမုံရောရတယ်တကြားရောရတယ်လုံးဝမလိုဘူးရှင်ဒါကကော်ဖီပင်ကော်ဖီစစ်စစ်နဲ့ထုတ်လုပ်ထားပါတော့ဘယ် side effect မှလည်းမရှိဘူးရှင်ဟုတ်ကဲ့ဟုတ်ကဲ့ကောင်းပါအဲ့ဆိုအဲ့နေရောက်မှလာတောင်းမယ်ဟုတ်ကဲ့ပါခုလောဆယ်ကော်ဖီရောအာဖီသေးကော်ဖီဝယ်သေးကွာနော်ကျွန်တော် cosmetic တွေဝယ်သွားမယ်ဟုတ်ကဲ့ဟုတ်ကဲ့လို့ရှိရင်အကိုအဲ့နေရောက်လို့ရှင်လာခဲ့မယ်လေအဲ7လပိုင်းတည့်ရနေเนาะဒီတနုံးကနေနေပေါ့เนาะဟုတ်ကဲ့အဲ့နေကိုမနက်7နာရီကနေပြီးတော့တနာရီပေါ့เนาะမနက်7နာရီညီမတို့က5000နဲ့အထက်ဝယ်ယူတဲ့လူတွေလည်းပေါ့เนาะဒီရဖလာမပါကန်ဆယ်မယ်ဩဘလာမပါကန်ဆယ်မယ်ဩဟုတ်ကဲ့အဲ့နေရောက်မှထွက်လာအောင်မယ်ဟုတ်ကဲ့နောက်တော့ကျွန်တော်ဖွင့်ချိန်နဲ့ပိတ်ရက်ကဘလို့လဲပေါ့เนาะဆိုင်ဖွင့်ချိန်နဲ့ပိတ်ရက်ညီမတို့ကဆိုင်ပိတ်ရက်လုံးဝမရှိဘူးဩပိတ်ရက်မရှိဘူးပိတ်ရက်မရှိ
ခွင့်ရတာအော်အဲ့အနီးရက်တွေပါလည်းမရှိဘူးမရှိဘူးရှင်ဒီမှာအော်မိုက်တယ်မရှိဟုတ်ခွင့်ရထားပါတယ်ဟုတ်ကဲ့မနေ့9နာရီကနေည6နာရီထိပေါ့နော်မနေ့ကိုကနေည6တိဟုတ်ကဲ့တကယ်တော့ကိုကလမ်းကြီးလာရလို့အာညီမလေးအခု10မိနစ်15မိနစ်လောက်စောင့်ပေးပါဦးဆိုတော့ရပါတယ်ရှင်အော်ဟုတ်ကဲ့ဟုတ်ကဲ့အဆင်ပြေရအောင်အကုန်လုံးဟုတ်ကဲ့အားဆိုကျွန်တော်အခုရဆိုင်ကိုကြော်ညာပေးအောင်မယ်အခုဆိုင်ညှိုးပေးမယ်ပေါ့နော်အားဆိုလို့ရှင်ဟုတ်ကဲ့ဒီမှာအဆုံရရဆိုတော့လေနော်ဟုတ်ကဲ့အားဆိုလို့ရှင်ကျေးဇူးများတင်ပါတယ်နော်အဆင်ပြေပြေနဲ့လာပေးပါဦးရှင်ဟုတ်ကဲ့ဟုတ်ကဲ့အားသွားရမယ်နော်ကျွန်တော်ဟုတ်ကဲ့ပါဟုတ်